variable ဆိုတော့ label တက်ထားတဲ့ box နဲ့တူတူပဲခုနကဆရာပြောလို့ပဲဆရာရဲ့မျက်မှန်လေးကိုအဲ့ box ထဲမှာထည့်လိုက်တယ်ထည့်ပြီးတော့ပြန်ပေးလိုက်တယ်ပေးပြီးတော့အဲ့မှာမျက်မှန်ဆိုပြီးတော့ဆရာ label လေးတက်လိုက်ပါပြီနော်နောက်တစ် box ထဲမှာလည်းဖွင့်လိုက်တယ်ဖွင့်ပြီးတော့အဲ့ထဲမှာဆရာလက်ပတ်နာရီလေးထည့်သိမ်းလိုက်မယ်ပြီးတော့ခါကျတော့ box လေးကိုပိတ်လိုက်တယ်အဲ့မှာလက်ပတ်နာရီဆိုပြီးတော့ဆရာ label တက်ထားနောက်ရဲ့ minute ကြာလို့ရှိရင်အဲ့ box တစ်ခုချင်းစီဆရာဖွင့်ရှာနေစရာမလိုဘူးဟုတ်ပြီနော်မျက်မှန်ဆိုရဲ label တက်ထားတဲ့ဟုတ်ပြီနော် box လေးကိုဆရာဖွင့်လိုက်တယ်ဆိုလို့ရှိရင်အတွင်းထဲကမျက်မှန်လေးထွက်လာနိုင်မယ်ဟုတ်ပြီနော်ခုနကတော့ခါကျတော့ဆရာတို့ဒီလက်ပတ်နာရီဆိုရဲ label လေးတက်ထားတဲ့ box လေးကိုဖွင့်လိုက်လို့ရှိရင်အတွင်းထဲလက်ပတ်နာရီထွက်လာနိုင်မယ်တကူတကကြီးဘာလို့ဆရာလဲဆိုတော့တကူရည်ဆရာလိုက်ပြီးတော့ရှာနေစားမလို့ဒီ variable ဆိုတာလည်းအဲ့တဘောတဘောပါတူတူပဲအဲ့ variable ဆိုဆရာခု create လုပ်လိုက်ပြီဆိုလို့ရှိရင်အဲ့ create လုပ်ထားတဲ့ variables တွေမှာဆရာတန်ဖိုးတွေထည့်သိမ်းလို့ရတယ်ဘယ်လိုတန်ဖိုးတွေလဲဆိုတော့ခါကြတော့ခုနကလိုမျိုးဆရာတို့ဒီ AKI တွေလည်းထည့်သိမ်းလို့ရတာပေါ့နော်ဆို ABCD EF စတဲ့ AKI တွေထည့်သိမ်းလို့ရတယ်စကားစုတွေလည်းထည့်သိမ်းလို့ရတယ်နောက်တစ်ခုကဘာလဲဆို set တွေမှာခဏန်းနေလည်းထည့်သိမ်းလို့ရတယ်ဟုတ်လား1ထည့်လိုက်တဲ့အချိန်မှာတော့ -1 လို့ပါဖြစ်သွားတယ်နော်ဒါ10ဆက်လိုက်တဲ့အချိန်မှာ -10 ဆိုပြီးဖြစ်သွားတယ်ပေါ့ဒါကစားဘာလို့ရလဲဆိုတော့ခဏန်းနေလည်းထည့်ပြီးတော့မှသိမ်းလို့လည်းရတယ်ဟုတ်ပြီနော်ဒါပေမဲ့တစ်ခုတော့ရှိရသမီးကိုက variable name နေပေးတဲ့နေရာမှာကိုထည့်သိမ်းမဲ့တန်ဖိုးနဲ့ကိုင်းညီတဲ့နာမည်တစ်ခုတော့ဖြစ်ဖို့တော့လိုတယ်ဆိုကြပါစို့ကိုကအဲ့ variables ထဲမှာထားပါတော့ဆရာသမီးရဲ့ဆရာ student information တစ်ခုသိမ်းမယ် student information တစ်ခုသိမ်းမယ်ဆိုလို့ရှိရင်တေချာပေါက်ကဆရာအဲ့ကျောင်းသားရဲ့ဆရာ name သိမ်းရမယ်နောက်တစ်ခုကပါရှိရမယ်သူ့ရဲ့အသက်ရှိရမယ်နောက်တစ်ခုကသူ့ရဲ့ grade ရှိရမယ်ဟုတ်လားပြီးတော့နောက်တစ်ခုကသူ့ရဲ့ phone number သူ့ရဲ့နေရာလိပ်စာ address ပေါ့နော်အဲ့အထည့်သိမ်းရမယ်ဟုတ်တယ်မလားဟုတ်ပါဟုတ်နော်အဲ့မှာကိုကသွားပြီးတော့မှဆိုကြပါစို့ကွာအသက်သိမ်းရမယ့်နေရာမှာသွားပြီးတော့မှနေကိုပေးရနေရာမှာအသက်လို့မပေးဘဲနဲ့ဗာပေးလိုက်တာလဲဆိုတော့ထားပါနေage တို့မပေးဘဲနဲ့ name တို့ပေးလိုက်တဲ့ဟာမျိုးပေါ့ name ထဲမှာကိုကအဲ့ကျောင်းသားရဲ့အသက်ထည့်သိမ်းတယ်အဲ့ဆိုတော့ကွာကိုထည့်သိမ်းနေတဲ့ data နဲ့ဒီ box ရဲ့နာမည်နဲ့လောက variable name နဲ့လောကကိုင်းညီမှုမရှိဟုတ်တယ်မလားအဲ့လိုမျိုးပဲဆိုနာမည်ထည့်သိမ်းမယ်ဆိုလို့ရှိရင်လည်းအဲ့ variable name က name လို့ပဲဖြစ်တဲ့နေဟုတ်ပြီနော်အသက်ထည့်သိမ်းမယ်ဆိုအဲ့ variable name က age လို့ဖြစ်တဲ့နေကွာဒါဖြစ်တဲ့နာကိုပြပြတခြား name လို့ကျင်ညာပြီးတော့မှအဲ့ထက်မှတခြားထည့်သိမ်းလို့လည်းရတယ်ပြဿနာမရှိဘူးဒါပေမဲ့တစ်ခုတော့ရှိရပါတော့ကိုသိမ်းမဲ့ data နဲ့ကိုင်းညီတဲ့ name တော့ဖြစ်ဖို့တော့လိုတယ်